အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါရစေကျမတို့ကုတင်ဆက်ပေးမှာကတော့နိုင်ငံအရေးလေလာသုံးသပ်သူများသုံးသပ်ပေးထားကြတဲ့ရခိုင်စစ်မျက်နှာမှာအရေးတကြီးပြဿနာတစ်ခုကစစ်တပ်ရဲ့အဓမ္မဘော်ဒါဆွဲလူသစ်စုဆောင်ခံနေရတဲ့ရိုဟင်ဂျာပြဿနာဖြစ်တဲ့ဆိုတဲ့အကြောင်းကိုသုံးသပ်ချက်တွေဆရာလာဆိုးဝေးရေးသားသုံးသပ်ပေးထားတယ်2024ဒီစစ်ကောင်စီအဆုံးသတ်နှစ်ဖြစ်ပြီလို့ဆိုတဲ့သုံးသပ်ချက်တွေဆရာဝေးရေးသားထားတယ်မအားလာနေဂျပန်တို့ခရီးသွားဆိုတဲ့သတင်းစာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျမကောင်ဆယ်လာနဲ့မှာရခိုင်စစ်မျက်နှာမှာအရေးတကြီးပြဿနာတစ်ခုကစစ်တပ်ရဲ့အဓမ္မဘော်ဒါဆွဲလူသစ်စုဆောင်ခံနေရတဲ့ရိုဟင်ဂျာပြဿနာဖြစ်ပါတယ်။ထောင်ထောင်ချီနေတဲ့ရိုဟင်ဂျာတွေဟာစစ်အင်အားယုံနေလာတဲ့စစ်တပ်အတွက်မျက်စိကျစရာဖြစ်လာနေပါတယ်။ရိုရေလှူရှားသူတွေဟာဒီအချိန်မှာပိုပြီးအတန်းထွက်ဖို့လိုလာပါတယ်။တဆက်တည်းမှာပဲကိုရီတွေ့မိသလောက်ရိုရီလှူရှာသူတချို့ဟာရိုဟင်ဂျာတွေထိခိုက်ခံစားရမှုနဲ့ပတ်သက်လို့အတန်ထွပုံထွနီးနီလန်းမှန်ဖို့လိုမယ်လို့ထင်မိပါတယ်။ရိုရီလှူရှာသူတချို့ကစစ်တပ်ရဲ့ရိုဟင်ဂျာတွေအပေါ်ချော့တကာချောက်တလဲအာဓမာဘော်ဒါဆွဲနေတာကိုအတိအကထားပြောသင့်ပေမဲ့စစ်တပ်ရောအေးအေးကပါရိုဟင်ဂျာတွေကိုအတုံးချနေတယ်လို့တံတန်းနေထားပြောဆိုနေကြပါတယ်။ရိုရီလှူရှာသူတချို့ဆိုရင်အေးအေးအပေါ်အမုန်းစိတ်အခြေခံများရှိနေသလားလို့စိတ်ထဲတွေးမြင်နေမိပါတယ်။စစ်ကြောင်ထိခိုက်ခံစားရတာကိုရှည်တန်းတင်ပြောမယ်ဆိုရင်ရိုဟင်ဂျာရွာတွေမှာရခိုင်ဒေသမှာမဟုတ်ပါဘူးတနိုင်ငံလုံးထိခိုက်ခံစားနေရတာဖြစ်ပါတယ်တချို့သောရိုရီလှူရှာသူတွေကအေးကပဲရိုဟင်ဂျာရွာတွေကိုစစ်မျက်နှာအတွက်အုံပြူလာသလိုဆွဆွဲရေးသားနေတာတွေကမဖြစ်သင့်ဘူးလို့မြင်မိပါတယ်တချို့သတင်းမှာဆိုရင်အေးကရိုဟင်ဂျာတွေကိုလူသစ်စုဆောင်နေတယ်လို့ရေးထားတာကိုပါတွေ့လိုက်မိပါတယ်ဒီအချိန်မှာစစ်တပ်ဟာစီရေလိုအပ်ချက်ဖြစ်လာရင်ဘယ်မျိုးဘယ်ရွာမဆိုအချိန်မီရှည်တန်းစစ်မျက်နှာဖြစ်လာနေတာဘယ်ဒေသမှမဆိုမြင်နိုင်ပါတယ်။ရိုဟင်ဂျာရွာတွေလောက်ပဲကွက်ဖြစ်နေတာမဟုတ်ဘူးဆိုတာကိုရခိုင်ပြည်နယ်ထဲမှာစစ်ကြောင့်ထိခိုက်ခံစားနေရတာကိုတွေ့နိုင်ပါတယ်။ဒီလိုပြောလို့စစ်ကြောင့်ဖိသိမ်းခံစားရတဲ့ရိုဟင်ဂျာတွေကိုမဆာနာလို့ပြောနေတာမဟုတ်ပဲအေးဘာလို့လို့မှန်နေတယ်လို့ပြောနေတာမဟုတ်ပဲနေရာတိုင်းမှာအချိန်မီစစ်စုံဖြစ်လာနေတာကိုပြောလို့ချင်းဖြစ်ပါတယ်။နောက်တစ်ခုကအေးကရိုဟင်ဂျာဒေသမှာဆေးရဆွေးမှုတွေကျူးလွန်လားမကျူးလွန်ဘူးလားဆိုတာကိုယ်တိုင်မသိနိုင်တာမို့ကိုယ်တိုင်အာမမခံရပါဘူး။စင်မီပြင်းဆိုတာလူအခွင့်ရေးချိုးဖောက်မှုတွေရှိနိုင်လို့ဘယ်သူဘက်ကမှအာမခံမပြောလို့ဘူး။ရှိခြင်းလည်းရှိမယ်။ရှိခြင်းမှလည်းရှိမယ်။ရှိခဲ့ရင်တသေးအတိအကျနဲ့အတန်ထွက်ကြပေါ့။ဒီလိုမှမဟုတ်ရင်နှစ်ဖက်အတိုင်းဝိုင်းကြအမြင်မကြည့်မှုတွေဖြစ်စေနိုင်ပါတယ်။ဒီနေရာမှာအဓိကပြောလိုတာကထောင်ထောင်ချီနေတဲ့ရိုဟင်ဂျာတွေဟာလူအင်အားလိုအပ်နေတဲ့စစ်တပ်အတွက်မျက်စိကျစရာပြစ်မှတ်ထားစရာဖြစ်လာပြီးလက်ရှိမှာတော့ရိုဟင်ဂျာတွေကိုအတင်းအဓမ္မဘော်ဒါဆွဲလူသစ်စုဆောင်ရခိုင်စစ်မျက်နှာတချို့မှာထည့်သွင်းအသုံးပြုလာနေတာကိုတွေ့နေရပါတယ်။ဒါကစိုးရိမ်ဖို့ကောင်းပါတယ်။ဆိုရှယ်လင့်ခ်အင်တာနက်ခေတ်တွေမျိုးပြတွေမှာတော့စစ်တပ်ဟာလူသစ်စုဆောင်တာအဓမ္မဘော်ဒါဆွဲတာတွေလုပ်ချင်တယ်လို့လုံနေကြတာအင်တာနက်မျက်ကွယ်ဖြစ်တဲ့ဒေသတွေမှာဆိုရင်တော့ဘလောက်ထိအကြံဖတ်နေမလဲဆိုတာကိုတွေ့ကြည့်လို့ရပါတယ်။နောက်စိုးရိမ်နာကစစ်တပ်ဟာစစ်ရင်အားလိုအပ်ချက်အင်မတန်များပြားလာတဲ့အတွက်မျိုးပြမှာတော့လုံချင်တယ်လို့လှုပ်လာတဲ့အတွက်ရိုဟင်ဂျာတွေကိုရခိုင်ပြည်စစ်မျက်နှာအတွက်ပဲမဟုတ်ပဲတခြားစစ်မျက်နှာအတွက်ပါလူအင်အားလိုအပ်ချက်အတွက်ပြစ်မှတ်ထားစရာဖြစ်လာမှာကိုလည်းဆိုရင်မကောင်းပါနဲ့ရိုရီလှူရှာသူတွေအနေနဲ့ဒီပြဿနာကိုရှည်တန်းတင်အဓိကထားပြောဆိုတင်တယ်လို့မြင်မိပါတယ်နိုင်ငံတကာအစိုးရတွေဟာရိုရီဆိုရင်စောင့်ကြည့်စိတ်ဝင်စားဖို့ရှိလို့အာဓမ္မဘော်ဒါဆွဲခံနေရတဲ့ရိုဟင်ဂျာတွေအတွက်နိုင်ငံတကာမှာအတန်းပိုထွက်ပေးနိုင်နိုင်ငံတကာစောင့်ကြည့်မှုအောက်မှာရိုဟင်ဂျာတွေအတွက်အကာအကွယ်အနေငယ်ရနိုင်မယ်လို့မျှော်လင့်နိုင်ပါတယ်နောက်တွေ့မိတဲ့တစ်ချက်ကတော့ရခိုင်ပြည်ဟာအေးရဲ့ဦးဆောင်မှုနဲ့တိတ်မကြတော့တဲ့အချိန်ကာလမှာ Confederate မရော့တဲ့အနေအထားနဲ့ကိုပိုင်အုပ်ချုပ်မှုအပြေအဝနဲ့ရှေ့ဆက်သွားတော့မှာကိုမြင်နေရပါတယ်။ရခိုင်နဲ့ရိုဟင်ဂျာနှစ်ဖက်လူမှုအဖွဲ့အစည်းကြားနှစ်ပေါင်းများစွာလက်ခဲတင်းလင်းဖြစ်နေတဲ့ရိုဟင်ဂျာလားဘင်္ဂလီလားဆိုတဲ့အမည်နာမနဲ့လူမျိုးစုဖြစ်တည်မှုကိုအပြေရှားရမှာအေးဟာအဓိကကြားတဲ့နေရာမှာရှိလာမှာဖြစ်ပါတယ်။ရှေ့ရက်တွေမှာတော့အေးတက်တော့ဗိုလ်ချုပ်ထွန်းမြတ်နိုင်ကသူရဲ့ Twitter အကောင့်မှာဘင်္ဂလီလိုပဲရေးသားအသုံးပြုထားတာကိုတွေ့မိပါတယ်။နောက်တစ်ချိန်မှာရခိုင်ပြည်ဟာအေးဦးဆောင်မှုအောက်မှာ Confederate ပုံစံနဲ့တွားကြတဲ့အခါနှစ်ဖက်အတိုင်းဝိုင်းကြမှာတဟာဇာတာဖြစ်ဖို့တကယ်လည်းအရေးကြီးတယ်လို့မြင်မိပါတယ်။ဒီအတွက်လည်းရခိုင်လူမျိုးတွေရောရိုဟင်ဂျာအရေးလှူရှာသူတွေပါနှစ်ဖက်လူမှုအဖွဲ့အစည်းကြားတဟာဇာတာဖြစ်မှုကိုရှေ့ရှုသင့်ပြီးနှစ်ဖက်လူမှုအဖွဲ့အစည်းကြားအမုန်းတရားဖြစ်စေမဲ့လုံဆော်မှုတွေတွန်းအားပေးမှုတွေကိုအခုကတည်းကသတိကြီးကြီးထားရှောင်ကျဉ်သင့်တယ်လို့မြင်မိပါတယ်။ဆလဘီဆီယာလာဆိုဝေးရေးသားသုံးသပ်ပေးထားတဲ့2024ဒီစစ်ကောင်စီအဆုံးသတ်နှစ်ဖြစ်ပြီလို့ဆိုတဲ့သုံးသပ်ချက်တွေကိုလည်းမျှဝေပေးပါမယ်။စစ်ကောင်စီတပ်များဤမြောက်ရီကိုပြန်၍သိမ်းယူရန်ဒေါနာတောင်တန်းအားဖြတ်ကျော်ဖို့သုံးချိန်တန်းတိုင်းဂျိုပန်ခေမှုများသည့်မအောင်မြင်မဲ့ရပ်တန့်နေပြီလို့စီအေးလီလာသုံးသပ်သူများကထောက်ပြလာကြပါတယ်။၎င်းတို့အတွက်နောက်ထပ်အသက်ရှူဖို့ရလိုရညာ
တရုတ်ဒီကူမင်းတွင်ညီနောင်သုံးပေါ်နှင့်အပြည့်ကရစေးဆွေးနွေးရန်ရောက်ရှိနေတဲ့ရခိုင်တပ်တော်နှင့်ဆက်၍ဆွေးနွေးနိုင်ရန်စီစဉ်ပေးနေတယ်လို့လည်းသတင်းများကဆိုပါတယ်။အာဆီယံ၏အထူးတန်တမန်သည်နေပြည်တော်သို့ရောက်ရှိလာပြန်ပြီးမြန်မာအရေးကိုငြိမ်းချမ်းစွာဖြေရှင်းနိုင်ရန်မင်းအောင်လှိုင်နှင့်လာရောက်တွေ့ဆုံခဲ့ပါတယ်။အာဆီယံသည်လက်ရှိပဋိပက္ခအအဆုံးသတ်ရန်မင်းအောင်လှိုင်သည်သာအခရာဖြစ်နေသည်ဟုယခုတိုင်ဆွဲမြဲစွာယုံကြည်နေခြင်းသည်အမျှော်အမြင်နေခြင်းလို့သို့မဟုတ်ကြိုးစားနေသည်ဟုဟန်ရေးပြနေခြင်းလို့ဆိုသည်ကမတည်ကွဲလာပေ။ထို့သောအနေအထားတွင်ဝါရှင်တန်ရှိအမေရိကန်နိုင်ငံခြားဆက်ဆံရေးကောင်စီ CFR မှတော်လှန်ရေးတပ်ဖွဲ့များနှင့်အာဏာသိမ်းအဖွဲ့အကြားဖြစ်ပွားနေတဲ့ပြည်တွင်စစ်သည်အဆုံးဖြတ်ပြီးတော့မြေအစင်သို့ရောက်ရှိလာနေပြီလို့အထက်ပါခေါင်းစဉ်ဖြင့်ဆောင်းပါးရေးသားလာခဲ့ပါသည်။ဆောင်းပါးတွင်တော်လှန်အင်အားစုများသည်ပြီးခဲ့သည့်နှစ်များအတွင်းတိုင်းရင်းသားများထိန်းချုပ်နေမြေများတွင်တိတိတသာအောင်မြင်မှုများရရှိလာခဲ့တယ်လို့ဆိုပါတယ်။ထို့အပြင်ပြည်သူကာကွယ်တပ်များရှိနေတဲ့နေမြေများတွင်လည်းတိုးတက်မှုများရရှိလာခဲ့ပါသည်။ယင်းနေတူစစ်ကောင်စီတပ်များအတွင်စိတ်ဓာတ်များပြိုလဲကျဆင်းလာခြင်းလက်နက်ချပတ်ပြောင်းခြင်းများလိုအပ်သည့်စစ်အင်အားရရှိအောင်စုဆောင်မရဖြစ်လာခြင်းတပ်ပွဲဝင်စစ်သားများအတွေ့ထောက်ပံ့ပေးနိုင်စွာမရှိဖြစ်လာခြင်းဆရာသမားဖြစ်သူရရှာထံမှလည်းလက်နက်ကူညီအချို့မရဖြစ်လာခြင်းအစရှိသည့်ပြဿနာချင်းများနဲ့ရင်ဆိုင်နေရပါသည်။ထို့သောအကြောင်းများကြောင့်ယခုနှစ်အတွင်စစ်ကောင်စီနှင့်တော်လှန်ရေးတပ်များအကြားလွန်စွာအရေးကြီးသည့်အဆင့်သို့ကူးပြောင်းရောက်ရှိလာတော်မူဖြစ်ပါသည်။တော်လိုင်းအင်အားစုများအကြားရေပူရအဖျင်းဒစိတ်တဝန်းနဲ့ရှိနေပြီးရခိုင်ကားနဲ့မတူဘဲဗဟိုချုပ်ကိုင်းမှုဖြေလျော့ပေးပြီးအာနာတုံရက်ကိုအောက်ခြေနှင့်ခွဲဝေကျင့်သုံးပြီးစစ်မှန်တဲ့ဖေရယ်စနစ်ဖြင့်စစ်ကောင်စီအလုံးနိုင်ငံရေးကိုတိဆောက်သွားရန်တောင်းဆိုလာနေကြပါသည်။နေပေအများပြားတွင်အင်အားတောင်းတင်းလာပြီးစစ်တပ်၏အဓိကကြသည့်မဟာဗျူဟာမြောက်စစ်စခန်းအများအပြားကိုသိမ်းယူနိုင်ခဲ့ကြ၍ယခုအခါ၎င်းတို့ခေတ္တသိမ်းယူနိုင်ခဲ့တဲ့မြဝတီအားပြန်လည်တိုက်ခိုက်နိုင်ရန်လုံပန်းလာကြပဲရှိနေပါတယ်။ထို့များမကသည်နိုင်ငံအလဲပိုင်းရှိစစ်တပ်အင်အားကောင်းနေဆက်ဖြစ်တဲ့မန္တလေးကဲ့သို့အဓိကကြားတဲ့နေရာများတွင်လည်းတိုက်ပွဲများပေါ်ဆောင်လာမည်ဖြစ်ပါတယ်။ထို့သောသောတိုက်ပွဲများအောင်မြင်သွားပါကစစ်ကောင်စီသည်နိုင်ငံအလဲပိုင်းကိုပင်ထိန်းချုပ်နိုင်စွမ်းမရှိတော့ဘဲနေပြည်တော်နှင့်အခြားလက်လန်းမီယာအစုအကွဲများကိုဖတ်တွယ်ထားနေရသည့်အဆင့်ရောက်နေပြီဟုအာဆီယံနိုင်ငံများအားသတိပြနိုင်တော်မူဖြစ်ပါတယ်။ယခုပင်လည်းအာဆီယံအဖွဲ့ဝင်နိုင်ငံအချို့မှစစ်ကောင်စီသည်အနိုင်ရလာဖို့မရှိသည့်အပြင်ဆက်၍ရပ်တည်နိုင်စွမ်းရှိတော်မူမဟုတ်ဆိုသည်ကိုသဘောပေါက်စပြုလာကြပြီဖြစ်ပါသည်။သို့သောထို့သောအခြေအနေများထွက်ပေါ်လာ၍အရေးပါတဲ့အရှိတောင်အရှာနိုင်ငံအချို့သို့မဟုတ်တရုတ်မှရခိုင်ကတည်းကပို၍အသွန်ခွန်ဆိုင်ပသက်လာကြဖို့ရှိနေပါသည်။တရုတ်သည်စစ်ကောင်စီအခြေမလဖြစ်လာနေမှုများကိုစိတ်ပြက်လာမှုများနဲ့အတူ၎င်းတို့နေကြအနည်းရှိတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့ကြဲကြဲပြန့်ပြန့်ဆက်သွယ်နေပြီလေဖြစ်ပါသည်။လောလောဆယ်တွင်ထိုအဖွဲ့များအားအ ਨੇ ဆုံးစစ်ကောင်စီနှင့်အပြည့်ရထားရန်တွန်းတွန်းတိုက်တိုက်လုပ်နေပါသည်။သို့သောရေရှည်တွင်တော်လိုင်းရဲတပ်များအောင်ပွဲများရရှိလာပါက၎င်းတို့သည်လည်းတရုတ်၏အပြစ်ခတ်ရေးစဲကိုလိုက်နာကြတော်မူမို့ပေ။ထို့အခါတရုတ်သည်အခြားပုံစံတစ်မျိုးမျိုးဖြင့်ဝင်ရောက်ဆွတ်ဖက်လာနိုင်ပါသည်။အကယ်၍တရုတ်သည်ထိုသို့ဝင်ရောက်ဆွတ်ဖက်လာမည်ဆိုကအတိုက်ခံတော်လိုင်းအားစုများလိုလားနေသည့် end game ဖြစ်ပေါ်လာ၏ဘက်သို့အသွင်ကူးပြောင်းသွားနိုင်ပါသည်။ထိုအခါကြံရှိနေအုံးမည်စစ်ကောင်စီအဖွဲ့ဝင်များသည်၎င်းတို့ခံရတော်မူအပြစ်ဒဏ်မှလွတ်ရလွတ်ကြောင်းကြိုးစားလာနိုင်ပါသည်။စစ်တပ်အားမြမနိုင်ငံရေးဘဝချမမှဖယ်ရှားပေးလိုက်ရုံဖြင့်တော်လိုင်းအင်အားစုများဘက်မှကျေနပ်ကြမည်မဟုတ်တော့လဲအပြန်လန်အပေးယူသဘောဖြင့်အောင်တီအောင်သက်လက်ခံလာဝဲရှိနေပါသည်။နောက်ထပ်ဖြစ်လာနိုင်ခြေရှိနေသေးသည်ကနိုင်ငံအလဲပိုင်းတွင်စစ်ကောင်စီတပ်များအားအောင်မြင်စွာထိုးစစ်ဆန်နိုင်ခဲ့လင်၎င်းတို့အချင်းချင်းအကြစိတ်ဝမ်းကွဲလာပြီးကြာဆုံးသွားနိုင်ခြင်းပဲဖြစ်ပါသည်။သို့တော်ညာလေစစ်တပ်ကောင်းဆောင်ပိုင်းသည်ထို့သို့ဖြစ်မလာအောင်၎င်းတို့၏လက်ရှိအနေအထားကိုကာကွယ်သွားရန်ရည်တည်ပြတ်ဆုံးဖြတ်ထားပုံရှိပါသည်။အကယ်၍ဒေါ်လိုင်းအင်အားစုများဆက်၍အောင်ပွဲခံလာခဲ့လျှင်ဒီမိုကရေစီနိုင်ငံကြီးများမှတရုတ်လွန်စွာနီးကပ်နေသည့်အတွေ့လက်နက်များပေးဖို့လာမည်မဟုတ်တော့လေအခြားလူအသက်အန္တရာယ်မထိခိုက်နိုင်သည့်အကူအညီများနှင့်ပစ္စည်းများထောက်ပံ့ပေးလာနိုင်ပေသည်။စစ်တပ်သည်လည်းယခုနှစ်အတွင်းပြန်၍တွန်းလှန်နိုင်အောင်ကြိုးပမ်းလာမည်ဖြစ်ပါသည်။အနည်းဆုံး၎င်းတို့အဓိကခြေကုပ်ယူထားသည့်ဒေသများမှမောင်းထုတ်၍မဖြစ်နိုင်ကြောင်းပြသနိုင်ရန်နှင့်မြောက်ရီကိုပြန်သိမ်းနိုင်ရန်အတွက်အဓိကထားလှူရှာလာကြမည်ဖြစ်ပါသည်။ထို့အတွက်အနည်းဆုံးနိုင်ငံသည်ကတောင်ကနေဖြင့်၎င်းတို့တော်လိုင်းတပ်ဖွဲ့များသူ့နေမည်ကိုနေမည်အတီးဒီပိုင်းခြားထားသည့်အဖက်ဖက်မှပြည်ရင်းလာနေမည် Face Street မျိုးဆက်ရှိနေမည်ဖြစ်ပါသည်။နိုင်ငံသားများ၏အခြေအနေသည်ယခုထက်ပိုဆိုးလာမည်အဖြစ်ကိုလည်းစစ်ကောင်စောင်းများကခေါင်းထဲထည့်စဉ်းစားကြမည်လည်းမဟုတ်ပေ။အာနာဒိန်အဖွဲ့သည်လက်ရှိအတိုင်းလေကြောင်းနှင့်လက်နေကြီးပြည်ကူများနှင့်ဆက်၍အားသာနေမည်ဆိုပါကလည်း၎င်းတို့၏ခြေကုပ်ယူထားရနေမည်များကိုသာကာကွယ်ထားနိုင်ပြီးအချို့ဒေသအနေငယ်ကိုသာပြန်လည်သိမ်းယူနိုင်မည်အဆင့်သာရှိနေပေသည်။ထို့သောပြင်ပရိပခအားရေရှည်ဖြစ်လာအောင်ဆွဲသွားနိုင်သည်။သို့မဟုတ်ကလည်း၎င်းတို့ဆက်၍အုပ်ချုပ်သွားနိုင်အောင်အပြစ်ခံရစေးတစ်ခုခုရလာ၏အတွက်စီစဲပေးရန်တရုတ်အားတွန်းအားပေးလာနိုင်ပါသည်။သို့သောညာလေတော်လိုင်း၏အတွက်အသက်သွေးချွေးပေါင်းများစွာယင်ထားရပြီးဖြစ်သော
တွန်းလန်တိုက်ပွဲဝင်နေကြသူများအဖို့ထို့သောအပြစ်ခတ်ရစေရန်သဘောတူလိမ့်မည်ဟုစိတ်ကူးထဲတွင်ပင်ထည့်ထားကြမည်မဟုတ်ပေ။တစ်ဖက်အတွင်းကမ္ဘာအနှံ့ပြည်ပခါများဇက်တိုက်စုသလိုဖြစ်ပွားလာနေခြင်းကြောင့်အမေရိကန်အပါအဝင်ဒီမိုကရေစီနိုင်ငံကြီးများအဖို့မြန်မာ၏လက်ရှိရှေ့မတိုးနမဆုပ်ဖြစ်နေမှုကိုယခုတက်ပေါ်၍အာရုံစိုက်နှံကြောင်းမည်မဟုတ်သေးပေ။ယခုလည်းများများဆဆလှုပ်ပေးနေခြင်းမျိုးလည်းမရှိပေ။ဆလပီဆရာဝေရေးသားထားတဲ့မလာနဲ့ဂျပန်တို့ခရီးသွားဆိုတဲ့သတင်းစာကိုလည်းမျှဝေပေးပါမယ်။ဒီသတင်းစာလေးကိုဆရာဝေရဲ့အားပေါ်နဲ့နားဆင်ခြင်းဖြင့် Mr. Wave ဆိုတဲ့ YouTube Channel လေးမှာတွေ့ရောက်နားဆင်ရင်နားဆင်ရင်လှူထောက်ဖို့ကုနိုင်ကြပါရရှင်။မလာနဲ့ဂျပန်တို့ခရီးသွားအဘကြီးဘာ Channel စာဝင်ကလေးကအမောတကောနဲ့ရှာခလုတ်တိုင်းမီမတက်အော်ဟစ်လာတော့ကမလာရဲ့အချစ်တော်ဇော်မဲလုံးစွန်းစူလိုက်မရတဲ့မိုးပဲလေးများမစေးသလိုကျူရဲ့ချစ်တို့မြဲရှိနေမလားအမတ်တရသချင်းအလိုက်အတိုင်းကိုကိုရိမ်ရွက်ပြီးတစ်တော့ကိုစောနေတဲ့မအားလာမှာမဲလုံးအတန်ကိုကြားလိုက်ရသည်နဲ့ဖုန်းစကရင်ကိုဘက်ထွက်ပြီးအပေါ်တို့အတင်တွန်တင်လိုက်ရထွက်ပေါ်လာသည့်သချင်းတန်တို့ကရေးကြည့်ပြီးညီနောင်အပေါင်းတို့သွေးစီကညီစိညီကြဆို့ထိုခိုင်မှာပင်မဲလုံးကအခန်းတကားဝါတို့ရောက်ရှိလာခြင်းကြောင့်မအားလာမှာခြေတော်ကိုစီရေပြပုံစံဘယ်ညာနေရင်လက်သေးကိုဆုပ်၍အပေါ်တို့မြှောက်၍တချင်းရဲ့အလိုက်အတိုင်းမန်ပါပါဟန်လုပ်လိုက်ရ၏ဒါကိုမြင်သောမဲလုံးမှာပါဇက်အဟောင်းသားနှင့်ဒါကြီးဟာဟိုဘက်ကလူတွေဆူတဲ့တချင်းလေးအပဘူးအထစ်တဲ့ငုံငော့ပြောမိလေတော့ဟာအနုပညာဆိုတာရန်သူမိတ်ဆွေမခွဲကြဘူးမဲလုံးရဒီတချင်းကငါတို့လဲဆူလို့ရတယ်ကွာငါမိသားစုရဲ့အသက်အိုးရင်စီစဉ်အတွက်ရှီတန်းမှာအသက်ဆုံးပြီးတိုက်ခိုက်ပြီးနေတဲ့ညီနောင်စစ်တီတွေကိုခွန်အားပေးခြင်းတို့တီးဆိုနေတာကွလူကြီးရှက်တော့ဆက်ဖြစ်ပြီးဆိုသည့်အတိုင်းမအားလာမအိုးမလို့အုံပွင့်ဖြစ်ပြီးပြောမိပြောရာတွေပြောချလိုက်လေသည်သူ့အိုးနဲ့သူ့ဆန်မတန်တန်အောင်အတင်းထဲနေတဲ့မအားလာကိုခွန်းတုံပြန်စကားမပြောတော့ဘဲမဲလုံးတယောက်အိမ်အတွင်းကိုလှည့်ပတ်ကြည့်ရှုပြီးနောက်ဒါနဲ့မမကျူတယောက်မမြင်ပါလားဗျမဲလုံးရဲ့အမေကြောင့်မအားလာမတပြင်းတစ်ချက်ကိုခက်လေးလေးချလိုက်ပြီသူသားလာခေါ်လို့မနဲ့အစိုးရတွေကပါသွားတယ်ကွဟူ၍မဖြေချင်းဖြေချင်းလေးသန်းနဲ့ပြောလိုက်လေသည်ဒါကိုအလိုက်ကန်စိုးမသိတော့မဲလုံးကထက်မှန်၍မေကွန်းထုံလိုက်ပြန်သည်မဟုတ်တာဗျာကျွန်တော်ဒီလာတော့ကလမ်းမှာအောင်ပြေဆုံးလို့မိသားစုနဲ့တွေ့လို့တောင်နှုတ်ဆက်ခဲ့သေးတယ်တနင်္ဂနွေနေ့မလို့မိသားစုပျော်ပွဲစာထွက်ကြတယ်လို့ပြောတယ်မမကျူလည်းမပါပါဘူးမအားလာမမတိနားမလဲသလိုအမူအရာမျိုးနဲ့တုံနေပါဝေးလုံနေတဲ့မဲလုံကိုမျက်ထောက်နေကြီးဖြင့်ကြည့်ရင်အတီတော်မဟုတ်ဘူးကွဟိုဒူးမနာသားဟိုတခါပြင်ဦးလွင်ကအပြန်လေးစိတ်မှာမင်းမစီကနေအမေကိုစားညာတန်းကတော့ပြီးအိတ်ချင်းလို့တပတ်ကလေးပေးပါလားဆိုပြီးတောင်းတဲ့ဘုံမူပေါက်စားလေမင်းမမတ်မိဘူးလားထိုအခါမှပဲမဲလုံမပေါင်ကိုဖြန်ကနေပုတ်လိုက်ပြီးတိပီအဖနေတိုင်းမနဲ့စောစောဆိုရင်ဖိဖုံမှာမင်္ဂလာနဲ့နဲ့ခင်မအမေးဆိုပြီးတင်တဲ့ကောင်မဟုတ်လားဟိမဲလုံးခမရပြောချင်စောကြီးလို့နေတော့နောက်ကအဟိဆိုတာကပါအစ်စ်ပါသွားသေးသည်ကြည်မဝက်သက်ပေါချင်နေရှာတော့မမကျူနေခေါ်ခေါ်လူလူဥနုကြွက်ခက်ဖြစ်နေပုံရသည့်တချုပ်ကြီးမယားကိုတုံနေအောင်ကြောက်ရသည့်သူ့အပါမှာသူ့မိမနဲ့ပတ်သက်ပြီးဒီပုံမူလေးကိုမချစ်တော့လဲအောင်ကနန်းနေရရှာတာကိုတွေးမိပြန်တော့လဲမဲလုံးစိတ်မကောင်းဟိုကောင်ကလေဒီယုံမြင်လို့ဒီချုံထွေးနေတယ်ဆိုတာစစ်တပ်အတိုင်းဝိုင်းမှာပြောစမှတ်တွင်နေတာကြပြီ။ဘယ်ကိစ္စကိုဖြစ်ဖြစ်မျက်မြင်ကိုတွေ့မဟုတ်ပဲပြောကြဆိုကြတာမကောင်းပါဘူးလေ။သူတို့ဘာသာသူတို့ဘင်္ဂလားသားမီးဆိုတော့လေဘာဖြစ်လဲ။ချင်ကြတတ်မှယင်စားတတ်တာအဆမ်းမှမဟုတ်ပဲလေ။နေပါအောင်ကွာ။မင်းကအော်ကြီးရဲ့ကျဲအလန်တကြနဲ့ဘာဖြစ်လာတာတုံး။မာလာကထို့သူမေးလိုက်တော့မှမဲလုံးခမရသူဤလာရင်ကိစ္စကိုပြန်တတိယသွားပြီးမျက်နှာမှာညှို့လျော်သွားလေသည်။အချိန်ကလည်းနေဝင်ဖြူဖြမိုးချုံစာဆိုတော့မဲလုံးဤမျက်နှာရိပ်မျက်နှာကဲကိုမအားလမမြင်မိဂျပန်အစိုးရကကျွန်တော်တို့နိုင်ငံအရေးနဲ့ပတ်သက်ပြီးတွဲဆုံဆွေးနွေးဖို့ဖိတ်ကြားလိုက်တဲ့ကိစ္စကိုအပမသိသေးဘူးထင်လို့လာပြီးသတင်းပို့တာပါဟေးတကယ်မဲလုံးဤစကားဆုံးနဲ့မအားလမှာဝမ်းကောင်းတန်ကြီးနဲ့ဝမ်းသာအားရထားအော်လိုက်မိပြီးခိခနဲတစ်ချက်ရဲ၍သူဤအဝေလကန်ရှိရာသို့ဒုံဆိုင်ပြေးလေတော့သည်ယုတ်တည်းမို့မဲလုံးမှာဘာလို့လို့ဘာကင်ရမယ်မသိပဲနေရာ၌ပင်မတက်ရလျက်ကြီးချမ်းခဲ့သည်ခနာကြမှာတော့မအားလာကတကာဝါမခေါင်းပြူ၍မဲလုံးကိုလက်ရက်ခေါ်လိုက်သည်ဟေးကောင်မဲလုံးဒီဟိုအမြန်လားမဲလုံးခမဦးကြောင်ကြောင်နဲ့အခန်းထဲသို့ရောက်သွားတော့အခန်းတစ်ခုလုံးမှာပြန်ကျဲနေသောအဝတ်အစားပုံကြီးကဟီးလို့မအားလာကအဝတ်ပုံထဲမှာအင်းကြီးတထဲကိုကောက်ယူ၍သူ၏ခန္ဓာကိုယ်တွင်ကပ်ကြည့်ပြီးဒါလေးကရုရှားတော်တော်ကကိုကြီးပူလက်ဆောင်ပေးထားတာလေ
ကြည်စားမအောင်မေလုံရငါနဲ့လက်ရက်လာသူဘွဲယူတော့ကဝစ်စင်ခဲ့တဲ့ဘွဲဝစ်ဆုံအဟောင်းကြီးကိုပူတင်ကစွတ်ကျဲလိုက်ပုံရသည်ရုရှားသားလူထွားကြီးဤအနီယောင်ဝေယုံကမအလာရဲ့ကိုမကလိုက်တော့လက်ဆန့်ပြီးဇုံခုံသွားတဲ့တရုတ်မော်စရာကားတွေကဖုတ်တရေကြီးလူလူဘာလုံးနေဒီကိုမေလုံတိချမသိပေမယ့်သူ့ဘာရဲ့ဖြစ်ပျက်နေပုံကိုကြည့်ရင်မေလုံမှာရေချင်းစိတ်ကိုကြိတ်မိတ်မြူသိမ့်နေရတော့နှကန်းနှစ်ခုချာမကရှာကတလေမအလာကတော့သူ့အာယုံနဲ့သူမိုးမဲလုံးကိုတတိမထားမိပဲအဝတ်ပုံကြီးထဲမှကိုအင်းကြီးအနေရောက်တဲ့ဆွဲထုတ်ယူလိုက်ပြန်သည်ဒါကကြတော့တီယိုနှစ်တက်ကူတုန်းကကိုကြီးဖြင့်လက်ဆောင်ပေးထားတာကြည်စံမဲလုံးမလောက်ဘူးလောက်ကွာအနေရောက်လေးကိုမဲလို့အင်းကြီးကိုလက်နဲ့ဖြန့်ရင်သူ့ရှေ့ခါပြလိုက်တော့မဲလုံးနှာခေါင်းဝါးမှာရင်ပါနေကြအနံတမျိုးစူကနေဝင်လာသည်ဒါတာမင်းလာနှံ့ကြီးသိကြပါပြီဟိုတနေ့ကတီယိုပြည်ကြီးမှာရေကြီးတုန်းကပြည်သူတွေနဲ့တသားတည်းရှိချောင်ပြဖို့မင်းလာပိုက်တွေချာမှာရှီချစ်ပြင်ဝတ်တဲ့ဝတ်စုံကြီးမာလာကတော့ကိုအင်းကြီးကိုဝတ်ဆင်လိုက်ပြီးကော်လန်တစ်ဖက်ကိုဆွဲစီရင်နန်းရှုံလိုက်သည်မဲလုံးမှာလဲချောင်တစ်လျှောက်ပြုတ်တက်လာ၍ဝော်ကနေလေတွေအန်လိုက်မိသည်ဘလို့လဲကွာမဲလုံးငါနဲ့လိုက်ရလားကြည့်ကောင်းရလားရှီကိုတလန်တို့၍အနာကပ်လာတော့မာလာကြောင့်မဲလုံးမှာအယောင်ယောင်အမာမာနဲ့နောက်သို့ခုံဆုပ်လိုက်မိသည်ကိုအင်းကြီးဖူယိုဖာယာနဲ့မာလာ၏ပုံစံမှာချာလီချပ်လင်ကိုစပွဲကင်းကြီးပတ်ပေးပြီးဒူးတောက်ထိုင်ခိုင်းထားသည်နေနေနေပါဦးအဖရဲ့ဒါတွေကဘာလို့ပို့လဲနောက်ဆုံးတော့မဲလုံးခမသူနားမလဲဖြစ်နေတဲ့အကြောင်းကိုမေးမိလေးပြီမဲလုံး၏စကားကိုကြတော့မအာလာကမျက်မှောင်ကိုတစ်ချက်ကျုံလိုက်ဟေးကောင်တောင်းမအကွတ်လူမအဝတ်တက်ကွကြီးကျယ်ခံထားတဲ့ပွဲကြီးတွေကိုတက်ဖို့အဝတ်စားကောင်းကမလိုဘူးလားဟုတ်လူပါတယ်အဖအေးလေအဲ့ဒီတော့ငါ့အတွက်အကောင်းဆုံးအဝတ်စားရွေးနေတာလေမဲလုံးမှာခေါင်းကိုတပြင်းပြင်းကိုလိုက်ပြီးနောက်အဖကဘာပွဲရှိလို့ဘဲကိုသွားရမှာမို့လဲဟာမင်းမဲပြောတယ်လေဂျပန်အစိုးရကတွေးဆောင်ဆွေးနွေးဖို့ဖိတ်ကြားလိုက်တယ်ဆိုအင်းလေဟုတ်တယ်လေမာလာမှာမဲလုံးကိုအယံကောဟူသည့်အကြီးဖြင့်တစ်ချက်ကြည့်ပြီးမိမ့်မိန်ကြီးပြုံးလိုက်ပြီးဒီလိုပွဲမျိုးမှာနိုင်ငံတော်အကြီးကြီးကသွားရမယ်လေကွာမာလာ၏စကားကိုကြားပြီးမဲလုံး၏မျက်နှာမှာဇီးရွက်လောက်ပဲမကျန်တော့နှလုံးထဲနဲ့ကြွားကြက်နေလိမ့်ပြီမဟုတ်ဘူးလေအဖသူတို့ဖိတ်တာဒေါက်တာမဲလုံးကြီးစကားပဲမဆုံးသေးမအလာကလက်ကပြလိုက်သည်ဟေးကောင်နှစ်နိုင်ငံအကျိုးကိုရှေးရှုပြီးအခုလိုဖိတ်တာကိုငါကျမ်းမာရေးဌာနကလူတွေကိုလွတ်စရာလားကွမဲလုံးမျက်လုံးမျက်စံပြူရလိမ့်ပြီမဟုတ်ဘူးလေအဖသူတို့ဆောမအလာကနှာခမ်းကိုလက်ညှိုးနေပြီးရင်တိတ်တိတ်နေဆိုသည့်အမူအရာကိုလှုပ်ပြလိုက်၍မဲလုံးကြီးစကားမှာတဝက်တစ်ပြက်နဲ့ဆက်ခွင့်မရပြန်ညိုဆိုးကလည်းဟိုတလောကမှာငါပြန်ထုတ်လာတာလေအေးစိနေစမ်းပါစေဒီပွဲကငါတက်ကိုတက်မှာဖြစ်မဲ့ပွဲယောဂီအောင်ချိတ်အစင်းနဲ့ထမိန်တထဲကိုခါမပန်းနေမှမအလာကစကားဆိုပြန်သည်အမှန်ကဒီလိုပါအဖ CNN တော်လောက်ပြီမဲလုံးဂျပန်သွားမှကို CNN သတင်းတော့မလိုဘူးလေကွာမင်းရလဲပိန်လိုက်တာမဲလုံးမှဝမ်းနေရလွန်၍မျက်ရည်များပါပူပူပေါက်ပေါက်ကြာလာတော့သည်အခုထိသူ၏စကားကိုဆုံးအောင်နားမထောင်မဲထင်ရမင်းရလျှောက်ပြောနေသောမအလာကိုစိန်စိန်ညီကြည့်ပြီးအောက်ပါတိုင်းပြောလိုက်လေတော့သည်အဲ့ဒါရီကြောင့်အဘကိုမအလာလို့ခေါ်တာအဲ့လိုရီအယူချီပန်ပြောလို့ကြောင်ချီလို့ခေါ်တာပောက်ကရရီလှုပ်လှုပ်နေလို့တစည်းရှင်လို့ခေါ်တာအာနေကိုကိုကိုကျိုးစင်ပေါ်တင်နေလို့ကျင်ဆို့လို့ခေါ်တာအရက်ကောညံရောလူစင်မမီလို့စောက်ပူလို့ခေါ်တာဗျထိုစကားများကိုတော့မဲလုံးကြီးစိတ်အတွင်မှကြေ၍ရေယူမိခြင်းဖြစ်ပြီးနှုတ်ဖျားကနေတကယ်တမ်းပြောလိုက်သည့်စကားကဂျပန်အစိုးရကဖိတ်ကြားတာအဘကိုမဟုတ်ဘူးအန်ယူဂျီကဝန်ကြီးဒေါက်တာစောဝေဆို KNU ဥက္ကဋ္ဌဘရိုစောကွဲထူဝင်းKMBB ဥက္ကဋ္ဌခွန်ဦးရဲနဲ့ CMDEF အတွင်ရမူစလိုင်းတလာဟေရိုဂူလေးတဲ့ဟုတ်ကဲ့ပါရှင်ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ထူပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူတုဒ္ဒရဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်